โอ้ทำไมตะลุซะบ่ด้วยตื่นปีเกเรเจซูရှင်บ่โคยเสียแม้ตุนยาเรเจซูติดน่ะไม่ติดน่ะบ่ดีอกูเย็นแล้วมาดินี่ดิเฉยน่ะกูเสียแล้วไม่มีอกูเมียนะดินี่ดิชิโกโดมะดาแม้โอ้ลุบ่ตั่นน่ะกูเลยตะแยตั้วมาตูก็เปียวอ่ะเอเจ่จ่ขอบาเลยเนาะเอเมียนขอเลยเนี่ยแล้วกูอู้บลาวตกก็ย่อยันตริยาดาแม้อกูตาเลยอยู่เลยตุ๊กซอมโหเปียวเปียวกูจู้ซ้าไปแล้วแม่กูหลูอยู่เจ๊นไม่ผิดเสียอ่ะมิงลาပါရှင်อ้อมมีซีดนาคอมพานีลิมิเต็ดมาจุซูပါတယ်ရှင်HME โลกမှာအယောင်အဝယ်ငါစတာတွေကိုယုံကြည်စိတ်ချစွာအနံ့နိုင်ပြီးစိတ်ချမ်းသာမှုပြေဝပြန်လည်ရရှိစေမှာကျမတို့ရဲ့အောင်မြင်စေတနာကုမ္ပဏီ Limited ပဲဖြစ်ပါတယ်ရှင်ရွေးထွေးပြုငါစိတ်ချမ်းသာအောင်မြင်စေတနာနဲ့ဆက်သွယ်ပါလေမင်္ဂလာပါမင်္ဂလာပါဒါကိုယ့်ရဲ့အင်းလားဒီနည်းအင်းလေးအဲ့ဒီနည်းလေးပါအဲ့တော့ကိုလိုသားမလေးရောချက်ပြုတ်စားရဲ့ဒါမိဖို့ကြောင့်လေးလားအေးနော်ဒါလေးကကိုလိုသားဖားနဲ့ရောက်တဲ့ပြည့်တဲ့အင်းလေးပါဘူဖားနေရတလောက်သုံးပေါင်းတယ်အကိုဥစားပေါ့ဒီမိုးမကြခင်ဇူလိုင်လတော့ပါစာကိုကိုဒါလေးနဲ့ကိုနှစ်ယောက်ထဲနေမျိုးသမီးကတော့လူလေးအကြောင်းတစ်ခုနဲ့ထွက်သွားတယ်ဟုတ်တယ်ကြီးလေးအိမ်လာတာမရှိဘူးမရှိတော့အင်ရှင်အတိပါတိပါဒီကိုဗစ်လောကမှာဒီတိုင်းဒီလိုလိုကြက်တဲနေကြတော့အင်ရှင်တွေကသဘောပေါက်တဲ့အတွက်အခုတော့နှစ်လောက်လာတာမရှိဘဲနဲ့အခုထားနေလို့လက်ရှိဒါဒီလားဆိုရင်ကိုပေးရတော့တယ်ဒီလားဆို16နေကိုပေးရတော့တယ်အတလာကို3000နှုန်းလေဒီနေ့အခုချိန်မှာနိုင်ငံတော်ကပထမအကြိမ်ပြေးတာဆန်စီဆာငရုတ်ကျက်သွားเนาะအဲ့ဒါလေးပြေးထားတာရေနောက်တစ်ခုကဈာဖြတ်ပြီးတော့လာပြီးတော့ဒီမရှိစင်းနွန်ပါတဲ့လူတွေကိုအခုတို့ဒီဆယ်တဲ့လာပြီးတော့တူတဲ့ဆန်လေးတွေရေစီလေးတွေကျက်တော်ကြီးတွေအဲ့ဒီကိုစုပေါင်းပြီးတော့ဖိုးကြပြီးစားနေရမှာနောက်တစ်ခုကဝင်ဝင်စွာလည်းမရှိဘူးဒီကိုဗစ်လောကမှာလည်းရိုက်ကူးရေးဆိုတာမရှိဘူး။ရှိတော့ပိုပြီးကြက်တဲ့တော့အားတကားမနေရဆိုရင်ဒါမြမစိန်ရင်မြမစိန်ရင်ဥက္ကဋ္ဌနဲ့အဖွဲ့မောမဲဥကြီးထားတဲ့အဖွဲ့ပေါ့နော်။မောမဲဥက္ကဋ္ဌကြီးနဲ့တကွာမောမဲဥကြီးထားတဲ့အဖွဲ့ကလည်းကိုလိုမနေရဆိုရင်1000ပေါ့။ဒါကိုဒီကျန်းနေပြီးသွားတယ်။အရင်ဝမ်းတာပေါ့။အဲ့တော့ဘူးကြီးတို့ကစားဖို့တောက်ဖို့ရရတယ်ဘူးကြီးအဲ့ဒါတိတ်ကဘူးကြီးကကျွန်တော်ဘူးကြီးပြသွားပါပဲကိုလိုပါပဲအခုဒီတိုင်းဒီတိုင်းလိုအားလုံးကဒီကိုဘက်မှာစက်တဲနေကြတွေ့ရအခုတော့နုပညာသမားကြီးဆိုတော့ပြောချင်တာကြီးကနုပညာလောကမှာကျင်နေခဲ့လေခြားစီဝါရေးအမြင်နဲ့ကိုယ်မှမရှိမရှိရတဲ့အတွက်အခုတော့ရန်မွန်ချက်တယ်ဒါမဲ့ဟိုပတ်သက်ရပတ်သက်ရအခုယုံကြည်ရလူရှိဆိုအဲ့ယုံကြည်တဲ့လူကြီးမှာတော့အကူလေးနဲ့တွားပြီးဆွဲနေဆွဲရမှာဆွဲပြရမယ်အမိသားလို့ရှိအမှန်တမ်းပြောရင်တော့အကူအင်းနဲ့တော့စိတ်မကောင်းဖြစ်တာတော့လူကျန်းလူလူတွင်းတော့ကညီလေးကသူဇက်ဖို့ဇက်ရသွားပေါ့ဒီဇက်ဖို့ဇက်ရသွားတော်တော်များများအတူကိုလိုလူကျန်းနေလူကျန်းနေတဲ့အတူပေါ့နော်လူကျန်းဇက်ဖို့ဇက်ရလွားလာမှလာမင်းကြီးလည်းပါတော့အကူကမပြေလည်းရောက်အရန်ဒုက္ခရောက်တာအခုတော့ကျေးဇူးတင်ပါတယ်မြန်မာနိုင်ငံရုပ်ရှင်အစည်းအဝေးနေပြီးတော့အကူတို့အဲတလောက်တကြေးဒါခုဆိုရင်၄-၅ရင်ရှိပြီကိုလိုပေးတာဆာစီဆာငရုတ်ကျက်တော်နဲ့တူဝေးကြည့်ရပါလေနောက်တစ်ခုကကိုဝေတုကျော်နဲ့တူကိုနေထူးနိုင်ခေါင်းတော်မင်းသားနှစ်ယောက်ကလည်းပြီးခဲ့တဲ့ပတ်ကကိုလို၄000တိပေးတယ်ဆိုင်လေးတွေပေးတယ်
Aitah mah bapa lepas tu cek dong lu baru baru, kalau ni negeri jadi ni ya. Di Elang Asuaro, ni kerja mita aja. Kalau mabir ni lo, mabir lo, mabir ni lo, tau mana ni? Bukan boleh tu. Yenua berita dia, sudah. Nabi lo, tapi biro biro mana? Jiu berminyak ni, jiu berti. Tiada dua di pegawai macam ni orang ada macam ni ni semua tu kan, tapi ujau tu apa lagi? Aku ke luar jauh, aku ikut orang mian ni, yang mian mana, mian mana ada cina lor, tu je nak lor. Oh, yang cina ada macam ni, ada macam tu mahu tu tu nak aja, tu mana nak aja lah. Nabi lo, guru ni biasa macam tu, tu dia guru, dia usang macam ni, bukan dia cina lor. Aku di mana dia lah, dia tu lah kongsi lah. Aku tangguh aku deh. ท่องกูว่ากูเดียวกูสาวเนี่ยสาวเนี่ยใช่ไหมกูดีลี่อะคนเส้นอาเจียอะไรคนเส้นอาเจียกันนี่เปล่าไอ้เนี่ยกูเลี้ยงมันลูกคิดดิบไอ้เจ้าไอ้ยันนี่เปล่ากูรู้สาวใหญ่เด้นักกูจะอิดรู้ส่งเลยใหญ่เด้ยันเดียใช่ไหมคนเส้นอาเจียกันนี่กูเจียเพื่อตัวกูเจียนี่เตียไอ้คิดว่าส่วนกูรู้เลฟี่นี่กิมเลฟี่ได้เด้โอ้เสลี่ลีบาร์เสบอลีบาร์ได้แต่เมื่อกูรู้ว่าเปลี่ยนมือเนี่ยนึกว่าเนี่ยเลวอะไรเปล่า บาเบซ่าซ่าบาเบลโลวาโลวาสุดอันที่บอกตัวเตี้ยตัวเป็นแม่ดูแม่น่าสวยกูผู้ชายเนี่ยแม่เลยผู้หญิงเนี่ยแม่ผู้ชายยังแม่น่ามูกูว่าดีแม่น่าอารมณ์เนี่ยมากูเอ๋ลูกเด่นเนี่ยบ่เนาะอาจจะอีสุ่งที่อุ่งแม่น่าเดียวว่าสวยผู้ชายเนี่ยแต่แม่ผู้ชายเนี่ยทับบีโร ไอ้ติงก้าวน่ะหรอวุ่นวายอะพี่วุ่นวายหมดพี่วุ่นวายส่วนใหญ่ดาหรือมันไล่ลงมันมีบ่แต่ตัวกูว่าไอ้วุ่นวายนู้วุ่นวายนู้ยังไงมันหัวกามาใช่ดากูมีบ่ใช่ดากามากูที่เดียวอ๋ออย่างเจ้าเข้ามาลีลีเป็นยังไงกูยากเลยไอ้เรากูรู้แกนี่มียาท่าหรือกูไม่เจ้าแต่เราเนี่ยมีได้จีกูอยากกูมาหลังกามันอยู่เที่ยวสองจีกูจะไปซื้อเที่ยวสองจีไปดูเที่ยวสองเนี่ยไปดูเที่ยวสองเนี่ยไปดูสวย อันนี้ไปดีบ่ยันนี่ลาไปละนี่ลาได้ใช่ไหมโปรเฟสเซอร์ดาวดาเซียวดีมากรู้ดีแต่เรามาใจตัวเลยบ่ไอ้ตัวอะไรใช่ไหมผู้เจ้าไปเลยอันนั้นวะเนี่ยไม่มีพิธีการเลยเนาะไอ้มาไปละใช่ไหมไอ้ใช่ไหมกูผู้เจ้าจะไปหมดเลยกูเอามาโปรเฟสเซอร์ไลท์ทูซานี่ไอ้ทูซานี่ได้ใช่ไหมผู้เจ้าให้เอาไม่อาละอะไรกูว่ากูไอ้ชุดนี้ยอดว่ะแล้วตัวไทยได้เข็นสมุนไพรดีบ่ อ๋อเลยดูเจ้ามันรู้เลยดูเจ้าเนี่ยพี่เชียงแลนด์นี่วิจารณ์ที่เที่ยวอย่างเที่ยวไปแล้วก็ว่าเป็นยังไงไอ้เช่นมากูว่ามาเดี๋ยวนี้เที่ยวเลยกูเจ้าเชียงแลนด์จีเลยอ๋อตัวไหนล่ะอะไรกูเศร้าทะเลสิเกลแล้วก็ชาวพนันเนี่ยเนี่ยเช่นมาลงมาปากเก่าเปล่าเลยตัวเฮียไม่สลิมเช่นเนี่ยเปล่าเก่าทำเป็นยังไงไม่น่าจะหาเจอได้เลยกูคุยเนี่ยพอคุยแล้วมันก็เจ้าเจ้าน่ะได้ดาวเนี่ยนี่ ดูยังไงที่ที่เจ้าเราที่ตบบาลีปีอะไรต่อยุคเช่นไอเดนกูเราได้ได้ไล่ละแม่เลี้ยงไล่ละได้ได้ไล่ละไล่ละพี่รู้ยังไงมันขนาดมีวัวหรือเปล่าปัญญาเราจะกลับไปแล้วมันจะเดี๋ยวเราเช่นตอนนั้นเราเป็นพ่อมาชุนเนี่ยจะไล่พี่ดีเนาะเราจะได้ได้อาอย่างปัญญาเราเที่ยวเที่ยวว่ามันจะมาเที่ยวเที่ยวแล้วก็กูมาพร้อมไปจะทำเราได้เสียว่ามันตัวกูจะเดี๋ยวขนาดเท่าไหร่ดีเลยอันนี้ถ้าไม่ปัญญาไปเล่าเลยแม่หนูดูไปจะน้องพี่บ้าหรือยาวัน แล้วเนี่ยพี่เราไปเล่นเจ้าตัวว่าไปเลยตอนน้าว่าเราโก้ดูทุกเดือนมาองค์นั้นจะชี้อยู่ที่อ้อมบ้านเราแต่เราสูบเบียดตัดเราก็เลยไม่ว่าที่ลงเงี้ยเอามาอุจจาระเจริญเบี้ยงกูแล้วเนี่ยไม่อะไรอะไรอุจจาระยี่ลงเงี้ยช่องเราตัวมีตัวเราเจริญไอ้อาเปียนอะไรเจริญไม่ง่ายคนละนายเราเยอะหลายเลยไม่ได้ไปอะไรกูตัวดุยที่เรียกใช่ไหมอุจจาระเมื่อเนี่ยพี่เนี่ยอันนี้นี่มาเลยนี่เมื่อไรจ๊ะ เราอุจจาระเนี่ยบ่าวนี่จะน่าเรียดตัวยันตัวมีอุจจาระเนี่ยเป็นยังไงจ๊ะยันรู้จังรู้ว่ากูอุจจาระพนักงานสั่งกูได้เสียดิไอ้สัตว์ได้อยู่ไม่คนไหนดูสิยาไอ้ยันนี่พี่เราก็ไอ้ชุนน่าวัยแรงแรงแรงเนี่ยกูบาลว่าอะไรตัวชุนนี่มันจะพิจารณามันจะพิจารณาไอ้มันจะเป็นยังไงตัวเดียบีเลยกูไอ้มันจะเป็นยังไงเป็นไม่เหมือนกูอะไรบ่าวไอ้เที่ยวสองเป็นยังไงยาวดีแก่
အားကြောင့်ကိုလက်ရှိအကယ်ဒမီတန်းနေရနေတဲ့လူတွေကျောင်းမှမကြောက်သူလုံးဆိုင်ကြီးရဲ့ဘိုင်းသူအပြစ်လို့ကိုလုံးဆိုင်ကြီးရဲ့ဘိုင်းကိုအပြစ်လို့အခုမှအဲ့ပါမီလည်းပါပါတော့တခါကျကိုယ့်ကိုကျင့်ကျင့်နေကြည့်ရပါဘာအဲ့လိုတခါကျအဲ့လိုရောက်ကမှအခုခံစားရရှိတယ်ဒါတိုင်းလည်းနည်းနည်းအဆင်ပြေပြတော့နော်ဥကျော်ကသူကညမ်းမောင်ဝင်သွားတဲ့အချိန်မှာသူလည်းနားလိုက်ကောအခုဘယ်မန်နေဂျာမှမခေါ်တော့အဲ့ဒီကောင်ဥကျော်တပည့်အလကားအဲ့လိုအလောက်ကြီးကိုပြောအဲ့တော့လည်းချိန်ရခဲ့အရရဲ့ကြောင်းမို့အခုရုပ်ရှင်လောကအကြောင်းကတော်တော်သိနေတာနှက်ဆက်နေတာတော့ဒါကြတော့မပြောချင်တာတွေလည်းပြောလိုက်ရတယ်နော်ဒါအခုဆိုရင်ဒါကိုဗစ်ဖြစ်တော့တော်တော်ကြောက်ရတော့မပြောအခုကြောက်ရှင်မနေရတဲ့အတွက်အရန်စီးစနစ်ကြကြကိုပြောတတ်တယ်ဆိုတတ်တယ်အဖို့လည်းကျင့်လာတယ်တော်တန် item တစ်ခုတော့ဒီ idea ဖက်ကန်ဒီဘက်ချိန်လိုက်တာအဲ့ item တစ်ခုမှာနှလုံးပါသွားတယ်အဲ့လိုကြည့်အဲ့လိုကျင့်လာတော့ကိုကအကယ်ဒမီနဲ့ဝီးတယ်ထပ်ပြောချင်တာကမင်းသားတွေကအဲ့အကယ်ဒမီရမယ့်နေရာကိုဒါရိုက်တာနဲ့ပူးပေါင်းပြီးတော့ free ရိုက်ပေးနေအဲ့တော့ကိုကနောက်တက်မှတ်ကောင်တွေကမတက်တော့မတက်တဲ့အချိန်မှာကျော်ဩဒါရဲ့ဒီလိုရှိပါလားသူတို့ကကျော်မင်းသားတွေက free ရိုက်လို့ရတာပေါ့ကျွန်တော်မှဘက်ပြစ်ရှိတယ်လေအဲ့နေရာ van နေရာမသူတို့ဝင်ရိုက်မယ်ပရိသတ်ထိမဲ့နေရာပရိသတ်ဟတ်ထိမဲ့နေရာသူတို့ဝင်ရိုက်မယ်ရိုက်ရသူအကယ်ဒမီရအဲ့ဒါကိုပညာအဲ့အကယ်ဒမီနဲ့တယောက်မှပြောမလို့အကြီးကြီးကတော့အဲ့ဒီကငါမင်းပြည်ရမရောက်အကယ်ဒမီယူနိုက်မှာမယ်ဆက်ကြီးလိုက်တယ်စိန်ခေါ်ရဲဒါပေမဲ့အဲ့ဒါကိုတကယ်အဲ့ပညာရဥကျော်ရှာရတာအများကြီးအူကျော်နေရဗရနေအောင်နေခဲ့လဲဆိုတော့အခုခုနှစ်နှစ်ပြီပါအူကျော်ကအသက်ကြီးတဲ့အထိ state ပေါ်မှာဖျင်းမယ်ဆိုတာပဲအော်မယ်ဟင်မယ်လာဟောရှိုရေးလုံးမယ်တာယူသူကအရန်ဖြစ်စီချင်လာမင်းရုပ်ရှင်ဒလိုင်းနေမရဘူးတဲ့ state show line မှာမဝင်ရမယ်အဲ့တော့ပြောချင်တာစင်ပေါ်မှာလဲတာယူရှိရမယ်ဒါသူပြောသွားတဲ့ကအခုဒီကောင်ကွာတဲ့ငါအားမရလိုက်တာငါအဖိုးကြီးဖြစ်နေအောင်ထင်းနေတော့အဲ့ဘာမှပြောရဆို Sting Hotel မှာ Zone 2နဲ့ Two Man Show ဆိုတဲ့ဒီမှာဒိုးလုံးရှိတယ်နော်ပြောရင်အကူကနားကန်နေရတာပေါ့နားကန်နေဥပ္ပတ်ပြောရင်အတိအမှတ်လားဒီနေ့ဒီမမေ့ဩဥပ္ပတ်ပညာပြောပါလားဒါပေမဲ့သူဆုံးတဲ့နေရာမူတော့ဥပ္ပတ်ဆုံးတဲ့နေရာကျတော့ဘယ်လိုတိလိုက်တာလဲတိလာဒါကြီးကဗမာပြည်ဒီလိုဖြစ်နေနိုင်ငံလုံးဖြစ်နေတယ်ဒီလိုလိုင်းမောတက်လာအားကြည့်အားငါစရာသုံးအဲ့မှာနေဒါလို့ဟောငါစရာကောင်းပြီရောက်ပါဆက်စီတော့မြေကိုဟောတော့ကရောက်ရောက်တော့ဟောဟိုသမင်းတလုံးစဖို့အတွက်တင်ပြီးခဲ့တဲ့ဂျေစုရှင်ပေါ့ခိုးရဆရာမသူများလေးဂျေစုတက်လာမတင်လာမသိအကိုရင်တန်းမှာဒီနေ့ဒီချိန်မှာကိုစရာကမမေ့ဘူးအကိုအမြဲတမ်းဒီနေ့ဒီရှိခိုးတော့မယ်အမေအော်လို့ဗတ်တန်းနေဝဲတည့်ရသွားမှာလေသူကပြောရအဲ့တကြခေါ်ပါလိမ့်မယ်ဟုတ်အမေလည်းခေါ်လိမ့်မယ်ရောက်ပါကိုဦးဘလောက်တုတ်ကရောက်ရန်တတိယအမေအခုသားလေးဦးလေဟုတ်သူဆောင်းမောင်းပြောက်ဖြောက်ကိုကျိုးသားဖြစ်နေလားပဲအခုလိုလူကျဲတော့မဖြစ်စရာဘူးအခုပြောတူဆောင်းမောင်းပြောတာနော်မင်းသားလို့ပြောတာမဟုတ်ဘူးအကိုလိုလူကျန်းတော့မဖြစ်စေရဘူး။ဒါဆိုအဲ့လူကျန်းရဲ့ဘဝကြီးကိုထမ်းနေရတော့လား။အကိုလက်တွေဆိုခဲနေဝင်လို့ဈာကနာလေးထုတ်။အကိုပြကိုထမ်း။နောက်ပြီးတော့ကိုမတည်သေးပါဘူး။အကယ်ဒမီဆရာဦးကြည်ဆိုတော့ရွှေနဲ့ရိုက်တဲ့ကောင်မှကြောရအောင်။အကိုမြင်းဘဝကြတဲ့ချိန်မှာလော်ကမှလော်ကလန်အဲ့လောက်မခေါ်ဘူးညီလေး။ဒါပေမဲ့အကိုမျက်ခင်းထဲမှာကိုယ်ပြလည်းလာတာပြစ်ထားရေအိမ်ကလိုက်ဘူးအိမ်ရောက်တော့အိမ်ရောက်တော့အူဆန်းတယ်မြင်းမောပြုတ်ကြတာအကူကမြင်းကိုကိုနိုင်ဖြစ်ပါသေးတယ်ကိုကျော်ရောက်ကိုရောက်ကိုဒီမြင်းကိုစီးဒီမင်းကောင်းတယ်အကူမြင်ကျွန်တော်မြင်သူ့မြင်းမကောင်းဘူးအကူကမင်းသားဆိုခုဖြစ်သွားမှာဒါပေမဲ့အကူပဲခံလိုက်ပါအဲ့ဒါကအူတက်ကြီးကြောက်ကက်ကဂျဲလုံးပေါ်ကကြာအူတက်ကြီးအောက်စားလို့ကစ်ချက်တွေ round တွေပါလေမကြည့်ရတော့ငါတို့အဲကြောက်ကြုတ်ကြောကြောပြီးလိန်လို့ဖြစ်တော့လေအမနာပြောချင်တာတော့ဟိုကို music ပေါ့ကိုသားလေးကကိုဖျောက်ကိုကျိုးလာအဲလိုတက်ဒီနေ့ရှိကားတော့ရှိဘူးလေရှိလမ်းမရှိနေတဲ့ဖြူထွေးလေးနဲ့တော့ပြောချင်တာလည်းကားနေဒီကားလေးကိုဆစ်လိုက်ဆက်ထားတယ်ကောင်းတယ်ကောင်းလေအခုတွေးပါလာပြီအရန်မ
nak tu, no, lada kain ada di, tapi kalau ni berji, ni dah tawa, gua mah pesan mah beli ni, tapi ye je lah, lain yang mahu, kalau gua ada itu tu lah lah, kong komen lain ada, ni kong elu bo, ada lucu no, ada lain tu, contoh, jadi tu ada ni macam lobi, tapi tu amo, amo ada, jadi ada mo. อ่ะที่ก่อนลุลุเปียเลยถ้าจะว่าใครจะสาสาที่ก่อนสาเลยลุเปียมาพี่พี่ลุว่าจะพันเนี่ยก่อนเจ้าสองเปียอ่ะที่ก่อนใครเนี่ยจุ่ยเนี่ยกูจุ่ยกูเจนี่ลุเลยไอ้กูรู้จักเมียเพื่อนมาสามมาดีเลยต้องเจ้าเงาเนี่ยมาดีละต้องเจ้าเงามาดีลุอ่ะกูว่าเงี้ยดีเลยมาเปล่าทำไมกูกูเปล่ามวยเฮ้ยจะตุ๊บไปเฉยมาไอ้ตัวบ้าบ้าอุ้งเส้นเลยนะเจ๊บ้าบ้าอุ้งเส้นเนี่ยการุยองวิวคนนั้นเนี่ยนี่นะจุ่มมาดีเกล่ะ อะไรอย่างนี้เปล่ากูรู้ป่าวล่ะพี่ป่าวล่ะเส้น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 มากูรู้จักโอกระโอกระเส้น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 อะไรเฉยนี่กูเอาใครมาป่าดิวกูจะรู้ส่วนเล็กๆนี่กูเอาใครมาป่าดิวถ้ากูเย็นวันเปลี่ยนเลยแต่แม่กูรู้เฉยมากนี่เลยอ่ะตัวเส้นเปลี่ยนเลยโอกระอะไรเปลี่ยนเลยเฉยมากนี่กูรู้จอยนี่เดียวเป็นเส้นมาเปลี่ยนนี่เปลี่ยนพี่สี่ยงนี่เจนเลยอ๋องั้นรู้จักพวกยาดีรู้ป่าวล่ะอุบมาบีมาสิเลยมาตั้งงานรู้มาสิเลยรู้เส้นนี
Aluan Tena, Gurujori, go yare, Lutena, Miawa only. To the bank, Gurujo, Pema, Momentado, the Miawa. No, no, a goare, go on, you go to the Gurujo, go on, go on, you to Janama, go about. A goa did, you didn't love my job, Munga Swinogen. A goa, Catuara, a good bit by. A good bit about it, a good item, and there's a yaw. เดี๋ยวเดี๋ยวเนี่ยกูลงลงเนี่ยลงลงเนี่ยเฉยๆไอ้ลงน่ะตะเป็ดไอ้ตัวกูอ่ะเซมบีเนี่ยนี่อ่ะสเตจอยู่แบบตัวเนี่ยเราชื่อจีบอลงกับไดนี่บีเนี่ยกูลงเลยลงได้เฉยๆมากองกันบักเนี่ยเต็ดๆก็กูอ่ะยังว่าหน่าว่ะอ๋อกูรู้จักกูรู้จักโอเคกองกันพี่แล้วกูอ่ะนั่นน้องเสร็จแล้วดิแล้วกูกองกันอะเคมียังเนี่ยมาเลยกูเลยกองกันเนี่ยชื่อเนี่ยน้องเสร็จแล้วยังว่าหน่าเลยไม่บ่บ่จ๋ากูไอ้ตัวบ่าวขึ้นอยู่เน
ထုတ်တာစီဝေးမတက်တာအာမင်းမလာတာအကြောင်းမျိုးမထုတ်လိုက်သေးဘူးအာဘယ်လဲစဉ်းစားရဲ့အာလုံးရလိုက်တာကိုအောင်ငယ်တစ်ချိန်ကအကိုကြီးမှနေခဲ့တာနေခဲ့တာမို့အကိုကြီးဝေထွက်သွားတာအကိုနဲ့သူတမင်းစားတာစတော့အတူတူဒါပေမဲ့ဒီချိန်မှအကိုတည်းအများကြီးအသက်အားနေနေယူသေးပါတယ်ဒီအကယ်ဒမီတန်းနေလည်းကိုယူသေးတယ်ဒါပေမဲ့အကိုဖြစ်စီခြင်းနဲ့ဆန်တော့ဦးချိန်ကြီးကိုပြောပြခွင့်မရသေးဘူးမရသေးဘူးဆိုတာအကိုကိုခံနေလို့အခုလက်ရှိကိုကိုကလည်းကုလူကျော်ဖွဲ့မှာပါတယ်ဒါပေမဲ့ရေးကြည့်တာအဲ့ဒါမဟုတ်ပါဘူးဟိုပြောနေတာလူချမ်းပေါ့ဆလေးတွေပဲဖြစ်ဖြစ်လူချမ်းကြီးတွေဖြစ်ဖြစ်ဘာဖြစ်အားလုံးအတူတူပဲလေညီဟုတ်လားဒါပေမဲ့ဝိုင်းရွတ်တဲ့လှူရှားနေကြတာအခုချိန်တပိုးဆိုးတာပေါ့နော်ကြက်တဲ့နေမမာပြီးတပီတို့မြန်မာတနိုင်ငံလုံးမှာလှူနေတဲ့အလူရှင်တွေကကိုလူကျော်ဆိုပြီးလှူလိုက်တာသူတို့အားလုံးရလို့ထင်ကြတာမဲရလူချမ်းတွေအများကြီးရှိပါသေးတယ်ဆိုတာပေါ့သိစီခြင်းနဲ့အတိုင်းတာတခုနဲ့ပါငါညီလေးတို့ပြောပြရတာချိုးညီလေးလူချမ်းလေးတွေဆိုညီလေးကဆန်ကယ်ကယ်ရီဆွဲတယ်ဆန်ကယ်ကယ်ရီဆွဲစားတယ်အဲကောင်းရထွက်ရောင်းကြတယ်ဒါမဲ့ဒီအဆင်မပြေပါဘူးဟိုတနေ့ကကိုပြောသွားတယ်ကိုကျင်းနေတာတခုကကိုတို့အသက်ကြီးရင်အိုပယ်ဖြစ်တယ်ဟုတ်ပဲဖြစ်မယ်အဲကိုတို့ကအဲ့ချိန်ကျ line တခုကိုဘယ်လိုယူရမလဲဆိုစဉ်းစားတာပြီတလိုင်းတော့ဖမ်းယူရမှာပေါ့နော်ကိုကလည်းဇက်ကမာဆိုဇက်တူလေးပေါ့ပြည့်မှန်နေဇက်တူလေးခုမှရှိတယ်ဒါကကိုပဲရှိတယ်ကိုတကယ်လို့စင်ပြေတော့ကောက်ထုတ်ရမှာပေါ့ပြန်ပြောလည်းမတတ်နဲ့ဥလာဒီချိန်မှာစောင့်နေတော့အနေနဲ့လေဘာရီပြုပြင်မဆိုတဲ့စကားလို့ညီလေးကမေးလိုက်တာအဲ့ဒါကိုကပြောရရင်ကိုတို့အပေါ်မှာအုတ်ချုပ်နေတဲ့အကြီးကြီးတွေပေါ်မှာမူတီရလို့ပြောနေတယ်။တော့ဘလို့ပြောင်းလဲတဲ့လေ။ဘလို့လုံးတဲ့လေဘလို့။အာသူတို့ကကိုယ်နဲ့ပို့ပြီးတော့အင်အားတောင်းနေ။အာပတ်သက်ရပတ်သက်ရလက်ရှိဟာတော်တော်များများအကြီးကြီးပိုင်းနေလေ။သူတို့ကရင်းနှီးပြီးသားဖြစ်နေပြီနိ။နိုင်ငံတော်သမ္မတကြီးအကုန်လုံးကဒါသူတို့အကုန်ရင်းနှီးပြီးသားဖြစ်တော့သူတို့ဒါသာလုံးချင်မှာသူတို့တင်ပြပေးမှတာ။အာဒီရိုက်ကူးရေးလေးတွေပြန်ပြီးအဆင်ပြေသွားလိမ့်မယ်လို့ထင်တယ်ဗျ။ဩဒါကျွန်တော်ဒါလေးပါဟင်းထောင်းလို့ခေါ်ပါတယ်။ဟုတ်လားစကားတိတိရိုက်ထားပြီးပါပြီအခုဒါကိုဗစ်ဖြစ်နေတဲ့အချိန်မှာဒါကြောင်းမတက်ရတဲ့အချိန်မှာအိမ်မှာနားနေနေတာဆော့နေတာပါဒါပြောလိုက်လေကျေးဇူးတင်ပါတယ်လို့ပြောလိုက်ပါကျေးဇူးတင်ပါတယ်ဒါအားပြီးပါဒါဆက်လက်ပြီးကြိုးစားပါဦးမြို့လေဒါဆက်လက်ပြီးကြိုးစားပါ
တက်တာလေအနုပညာရှင်တွေရဲ့သတင်းဦးသတင်းသူတွေကိုအချိန်နဲ့တပင်းကြီးသိရှိစေနိုင်မှု Dotstar Channel ရဲ့ Facebook Page ကို Like and Follow လုပ်ပါ Dotstar Channel ရဲ့ YouTube Channel ကိုတော့ Subscribe လုပ်ထားပေးပါခင်ဗျာ